အားလုံးပဲမင်္ဂလာပါဗျာကျွန်တော်တို့ Wells Football and Unity နဲ့ကျွန်တော်တို့ Red GN Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဆိုတော့ကျွန်တော်နာမည် Wells ပါဆိုတော့ကျွန်တော်ဒီနေ့ပြောရမယ့်ပွဲစဉ်ရတော့ပေါ့နော်ကျွန်တော် preview တွေတိတ်နောက်ပိုင်းမလုပ်တော့ဘူးလို့စဉ်းစားနေပေမဲ့လုပ်ချင်လာတဲ့ပွဲတစ်ပွဲရှိရပေါ့နော်ဆိုတော့ဒါကတော့ပါပွဲလေးဆိုတော့လာမယ့်တနင်္လာနေ့ညအင်္ဂါနေ့မနက်မှာကန်ကြမယ်ကျွန်တော်တို့ Manchester United နဲ့ Everton နဲ့ပွဲစဉ်ပေါ့ဆိုတော့ပြောရမယ်ဆိုလို့ရှိရင်Manchester United ကလက်ရှိအသင်းရဲ့ legend ကစားသမား Michael Carrick ကိုင်းနဲ့ Everton ကတော့အရင်တုန်းက Ferguson ကြီးစိတ်ချလက်ချနဲ့ Manchester United ကိုဝါကွက်အခက်ဘူးရဲ့ကျွန်တော်တို့ဒီ Manchester United ကမအောင်မြင်ခဲ့တဲ့နီးပြဟောင်း Morris ကျွန်တော်တို့ကိုင်းနေတယ်ပေါ့နော်လက်ရှိမှာဆိုတော့ဒီသူတို့နှစ်သင်းဒီတနင်္လာနေ့ညမှာတွေ့ကြမယ်Manchester United ကလောလောဆယ်ကျွန်တော်ဒီဟာလုပ်တဲ့အချိန်မှာကျွန်တော်တို့ Sunday ပွဲစဉ်တွေမကန်သေးဘူးဗျာပြောရမယ်ဆိုလို့ရှိရင် Liverpool ပွဲတွေကျန်သေးတယ်တို့ပါတော့ Forest ပွဲကျန်သေးတယ်ဆိုတော့နည်းနည်းလေးတော့ဒီပွဲစဉ်တွေမတိုင်ခင်ပြောတာဖြစ်တဲ့အတွက်ကြောင့်ဘလို့အချို့အချက်လက်တွေအနေငယ်ပြောင်းလဲနိုင်တယ်ဒါပေမဲ့ Sunday နေ့ညကန်သွားတဲ့ပွဲစဉ်တွေရဲ့ reset အရာဆိုလို့ရှိရင်ကျွန်တော်တို့ top 4ကအသင်းနှစ်သင်းကျွန်တော်တို့တည်ကြထားတယ်အမှတ်တွေလျော့ထားတယ်ဆိုတော့ကျွန်တော်တို့ဒီလိုအမှတ်တွေလျော့ထားတဲ့အခြေအနေမျိုးမှာဆိုလို့ရှိရင်တနင်္လာနေ့မှာကမ်းမယ် Manchester United အနေနဲ့မဖြစ်မနေအနိုင်ရဖို့လိုတယ်ကျွန်တော်ထပ်ပြောပါမယ်မဖြစ်မနေအနိုင်ရဖို့လိုတယ်ဒီလိုအနိုင်ရသွားခဲ့မယ်ဆိုလို့ရှိရင်တော့သူတို့ရဲ့ရီမန်းချက်တွေကအမြင့်ဆုံးဖြစ်တဲ့ top 4ကိုအလွယ်တကူရသွားမှာဖြစ်တယ်လို့ရီမန်းချက်တွေနဲ့အအောင်မြင်ဆုံးအဆိုးရွားဆုံးຢာဒီမှာအအောင်မြင်ဆုံးဖြစ်နိုင်တဲ့အဆင့်1ဆိုတဲ့နေရာကိုလည်းအဆင့်1ဒါမှမဟုတ်အဆင့်3ဆိုတဲ့နေရာကိုလည်းသူတို့ရရှိသွားနိုင်တဲ့အနေအထားမျိုးမှာရှိရဲလက်ရှိတင်ချာနီးအရာပေါ့နော်ဒါပေမဲ့လည်းသူတို့ဒါဇက်တိုက် consistency ရှိလို့သွားနိုင်တယ်ဆိုလို့ရှိရင်အဆင့်1ကိုတောင်ချိန်ချောက်နိုင်တဲ့အနေအထားမျိုးမှာရှိရဲလို့ကျွန်တော်ကတော့ယုံကြည်ရဲဒါကတော့တပိုင်းဆိုတော့ဒီနှစ်သင်းရဲ့တွေးဆုံမှုအကြောင်းကျွန်တော်ပြောကြမယ်နော်ဒီနှစ်သင်းရဲ့တွေးဆုံမှုအရာဆိုလို့ရှိရင်တော့ Everton အရင်မတောက်ဘူးဗျာ Everton ကျွန်တော်တို့ head to head အရာကျွန်တော်တို့သွားကြည့်မယ်ဆိုလို့ရှိရင် Everton ကကျွန်တော်တို့ဟိုပါပေါ့9ကြိမ်ပဲနိုင်လာတယ်Manchester United က19ကြိမ်နိုင်တာတယ်သူတို့နှစ်တင်17ကြိမ်ကျွန်တော်တို့တည်ကြထားတာတွေ့ရတယ်ဒီလိုနေသားတွေ head to head တွေတွားကြည့်မယ်ဆိုလို့ရှိရင် Everton အနေနဲ့ Manchester United ကိုအသာစီးရနေတာဘာမှကိုမရှိဘူးဗျာပြောရမယ်ဆိုလို့ရှိရင်ဟိုအချက်လက် first ရဘာမှကိုမရှိဘူးဒါပေမဲ့ထူးဆန်းတာကဒီနှစ်အမိုရီကိုင်းတဲ့လက်ထက်မှာ Everton က Manchester United ကိုManchester United ရဲ့ Old Trafford ကွယ်မှာ 0-1 ဆိုရလက်နဲ့အနိုင်ရထားတယ်အဲ့ဒါကသူတို့ရဲ့3-4နှစ်ကြာပြီးနောက်ပိုင်းမှာပထမအဆုံးနိုင်တဲ့အနိုင်လို့ကျွန်တော်တို့ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့လွန်ခဲ့တဲ့3-4နှစ်တုန်းကသူတို့ Manchester United ကိုအမြဲတမ်းရှုံးနေတယ်။သူတို့ Manchester United ကိုနောက်ဆုံးနိုင်ခဲ့တော့ Everton ကွယ်မှာ2022တုန်းကနောက်ဆုံးနိုင်လာတာ1-0နဲ့ပဲအခုလေဒီ2025မှာ1-0ဆိုရလက်နဲ့နိုင်သွားပြီ။ဆိုတော့ဒီပွဲမှာ Everton နိုင်ဖို့ဆိုတာအရင်နေတယ်ရာခိုင်နှုန်းလုံးဝ impossible mission ဗျာပြောရမယ်ဆိုလို့ရှိရင်ဘလို့မှမဖြစ်နိုင်Manchester United လက်ရှိလူစင်းလက်ရှိတိုက်စစ်အစုအဖွဲ့အင်အားနဲ့ Manchester United ပဲနိုင်မယ်ဒါပေမဲ့ကျွန်တော်တို့စဉ်းစားစီအရှိတာက Manchester United က Everton ကိုပြတ်နိုင်မလားမနိုင်ဘူးလားဆိုတာပဲစဉ်းစားရမယ်အပိုင်းရှိဆိုတော့အဲ့လိုမျိုးပြန်သွားပြီးစဉ်းစားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်ချက်တွေသွားကြည့်မလဲဒါနဲ့ဂျားရဲ့တစ်ခုဖြတ်ပြောလိုက်ဒီဘက်မှာကျွန်တော်ကြေးကြောင်ပြောမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်ကြေးအနေနဲ့ support ပေးနေတယ်ကျွန်တော်တို့ Regian ကအကိုဟာဒီတလောလှုပ်ရှုပ်နေရဆိုတော့ကျွန်တော်ကလည်းကြေးရင်မကျွမ်းတာဖြစ်တဲ့ကြောင့်ကြေးကြောင်ကျွန်တော်မပြောတော့ဘူးဒါပေမဲ့ကျွန်တော်ပြောလို့ရတာဘာလဲဆိုတော့နောက်ဆုံး5ပွဲပေါ့နော်နောက်ဆုံး5ပွဲအနေထားရလို့ရှိရင် Everton ကကျွန်တော်တို့တပွဲပဲရှုံးထားတယ်2ပွဲတည်ကြထားတယ်2ပွဲနိုင်ထားတယ် Manchester United ကိုကြည့်မယ်ဆိုလို့ရှိရင်သူတို့တပွဲပဲတည်ကြထားတယ်4ပွဲနိုင်ထားတယ်သူတို့နိုင်ထားတဲ့အသင်းတွေက Tottenham Hotspur Manchester City Arsenal သူတို့တည်ကြတဲ့အသင်းက West Ham Everton ဘက်ကိုပြန်ကြည့်မယ်ဆိုလို့ရှိရင်လေ Everton အနေနဲ့သူတို့နိုင်ထားတာက Aston Villa လို့အသင်းပါတယ် Bright ဟိုပါပေါ့ Fulham လို့အသင်းပါတယ် Fulham တော့နှစ်သင်းဆုံးနိုင်ကြပါတယ် Manchester United ကEverton နိုင်တယ်ပေါ့နော် Manchester United က 3-2 Everton 1-2အဲ့လိုနိုင်ထားတယ်တေချထားတာကတော့ကျွန်တော်တို့ Leeds United တို့ကျွန်တော်တို့ Brighton တို့ဒီ Brighton နဲ့ Leeds United ဆို Leeds United ဆိုဖောင်ကောင်းနေအသင်းဗျာမနေ့ကဆို Chelsea တောင်မနေ့က Chelsea တောင်မနိုင်ဘူးဗျာအဲ့လိုမျိုး Chelsea လည်းမနိုင် Aston Villa လည်းမနိုင်ဗျာ Leeds United ကွာ Leeds United ဖောင်ရန်ကောင်းနေအချိန်ဆိုတော့သူတို့ရှုံးတာကတော့ဖုံးမောက်မနေ့က West Ham နဲ့ကန်ပြီးတေးကြတာလေဖုံးမောက်ကိုပဲသူတို့ကရှုံးတာဆိုတော့
ကျွန်တော်ဆော့ဆော့ပြောတယ်ဂိုးများနိုင်မလားဆိုတော့ပြန်သွားပြီး first A ရကြည့်လိုက်မယ်ဆိုလို့ရှိရင်လည်း Manchester United က average တပွဲလုံးနောက်ဆုံးပွဲစဉ်၅ပွဲစလုံးမှာတစ်လုံးအနည်းဆုံးတွင်ထားတယ်ဗျာသုံးလုံးအများဆုံးတွင်ထားတဲ့ပွဲကကျွန်တော်တို့နှစ်ပွဲရှိရယ်နှလုံးတွင်နိုင်ပွဲနှစ်ပွဲရှိရယ်တစ်လုံးတွင်နိုင်တစ်ပွဲဆိုတော့ဒါကိုကြည့်ချင်းအပြင် Manchester United ကအနည်းဆုံးတစ်လုံးတွင်နိုင်တယ်ဗျာဆိုတော့အဲ့လိုမျိုးပြန်ကြည့်ရော Everton ဘက်ကိုပြန်ကြည့်ရမယ် Everton ဘက်ကိုပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်လည်း Everton ကသူတို့9ပွဲစတိုက်9ရတာတယ်နောက်ဆုံးသူတို့ဖုံးမောက်ကိုရှုံးသွားသည့်တိုင်အောင်9ပွဲစတိုက်9ရတာဗျာ Everton ကလည်းအနည်းဆုံးတစ်လုံးတွင်ထားတဲ့အသည့်ဆိုတော့ဒီပွဲကကျွန်တော်တို့ပြန်သွားကြည့်မယ်ဆိုလို့ရှိရင်အသင်းအနေနဲ့သွားထိုင်မယ်ဆိုလို့ရှိရင် Manchester United ကိုပေါ်ကြိုက်လို့ရတယ်အနေထားမျိုးရှိရဗျာ။ကြောက်လဲဆို Everton လည်းတွေ့မယ် Manchester United လည်းတွေ့မယ်အနည်းဆုံးတော့နှလုံးဝစာကြည့်ရမှာဗျာ Everton တစ်လုံး Manchester United ကတစ်လုံးဒါအနည်းဆုံးစာကြည့်ရမှာပဲ Everton အနေနဲ့နောက်ပိုင်းပွဲစဉ်တွေတော့ရှောက်ကိုသွင်းရတာဖြစ်တဲ့အတွက်သူကလည်းတစ်လုံးအနည်းဆုံးရတယ်လို့ Manchester United ကလည်းတစ်လုံးအနည်းဆုံးရမှာပဲဆိုတော့1-1ကကျွန်တော်တို့ကြည့်ရမှာဗျာအဲ့ချိန်မှာ Manchester United ကဂိုးပေါ်နိုင်တယ် 2-1 3-1 ဖြစ်သွားနိုင်တယ်အနေထားမျိုးရှိတယ်အဲ့လိုမျိုးပဲ Manchester United က2-0နဲ့လည်းနိုင်သွားတာမျိုးဖြစ်နိုင်တယ်ဒါကြောင့်လည်းဆို Manchester United က3လုံးသွင်းလိုက်နှလုံးသွင်းလိုက်နဲ့နိုင်ထားတယ်ကားရဲလက်ထက်မှာ2-0နိုင်လဲဂိုးမပေးဘူးတစ်ဖက်အသင်းကိုမနိုင်ဘူးခေဆိုလို့ရှိရင်လည်းတစ်ဖက်အသင်းကိုဂိုးပေးရတကယ်လို့ဒါ Everton ကိုဂိုးပေးရတယ်ဆိုလို့ရှိရင်သူတို့ရဲ့အနိုင် percentage က50လောက်လျော့သွားတယ်တကယ်လို့ဂိုးမ Everton ကိုဒါသူတို့ဂိုးမပေးရဘူးဆိုလို့ရှိရင် 100% သူတို့ဂိုးပြတ်နိုင်တယ်ဥပမာ 3-0 အဲ့လိုမျိုးပြတ်တတ်နိုင်တယ်ဗျာပြောရမယ်ဆိုလို့ရှိရင်ဆိုတော့နေချင်းစရာကဂိုးပေါ်သမားတွေအတွက်နေလို့ကောင်းမဲ့အရာမျိုးလို့ကျွန်တော်ကတော့ယူဆတယ်ဒီပွဲကိုဆိုတော့အနည်းဆုံး1-1နေစကြည့်ရမှာဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်ဆိုတော့ကျွန်တော်ကတော့ဒီပွဲကို Manchester United အနိုင်ဂိုးသမားရတော့ဂိုးပေါ်သမားကိုအားပေးခြင်းနဲ့ဂိုးအောက်ကတော့ alternative အနေနဲ့စဉ်းစားပေါ့ဆိုတော့ကျွန်တော်ရဲ့ prediction ကဘယ်လိုဖြစ်မလဲဆိုလို့ရှိရင်တကယ်လို့ Everton တကူသွင်းမယ်ဆိုလို့ရှိရင် Manchester United က3-1တကယ်လို့ Everton ဂိုးမသွင်းဘူးဆိုလို့ရှိရင်ကျွန်တော် Manchester United 2-0ကျွန်တော်တို့ရလန်နေနိုင်မယ်လို့ယူဆတယ်ဒီပွဲရဲ့ percentage ကိုခွဲရမယ်ဆိုလို့ရှိရင် Everton နိုင်မဲ့ရာခိုင်နှုန်းက 10% တေးကြမဲ့ရာခိုင်နှုန်းက 10% Manchester United နိုင်မဲ့ရာခိုင်နှုန်းက 80% လို့သတ်မှတ်ရင်းနဲ့ကျွန်တော်ရဲ့ video ဒီမှာပဲအဆုံးသတ်လိုက်ပါရစေဆိုတော့အားလုံးပဲနားထောင်ပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော် Wales ပါကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးပါကြပါအောင်လို့ကျွန်တော်မေတ္တာရက်ခံချင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ် see you